ကျတူထားပြီဆိုကျတူကိုပဲခါကြည့်နေသူဘာလုပ်လို့လဲဘာလုပ်နေလဲအဲ့ဒါပဲထိုင်းမျိုးစိတ်ဝင်စားနေအဲ့ဒါကြတော့ငယ်တဲ့အရွယ်ဖြစ်နေတဲ့ခါကြတော့ငယ်ငယ်တဲ့တဘာဝပေါ့နော်ဆိုတော့အခုချိန်မှာတော့မင်းတို့စူးစမ်းခြင်းနေဆိုရင်တော့မှခုနပြောသလိုမျိုးအာခက်ပြီးတော့အခုဖြစ်နေရောဂါတွေတော့အများကြီးပေါ့နော်တခုခုစူးစမ်းမှုတွေကနှစ်ဆနှစ်ဆလေးဆဆယ်ဆလောက်အများကြီးဖြစ်လာတာပေါ့အွန်လ
မီနီကောဆက်ကြတော့လေမီနိုကဟိုဘာလို့အမှန်လည်းမသိဘူးဒီကြားထဲမှာကိုဗစ်ဖြစ်သွားတဲ့အခါကျတော့လေဒီမီနီကောဆက်လေးကိုလည်းဟိုဟိုရောင်းညင်တာပေါ့နော်တော့ကိုစူးစမ်းခဲ့တဲ့အရာတို့ဒါပေမဲ့အရင်ကြီးလည်းကိုကိုအရင် push လည်းမလုပ်ဘူးသူများတွေကိုလည်းအရင်ဟိုဟိုစိတ်ညစ်အောင်လည်းလုပ်တတ်တဲ့အခြေအနေရှိဆိုတော့ကိုကကို easy ညီစင်လေးပဲနေတယ်ဒါပေမဲ့အခု covid ဖြစ်သွားတဲ့အချိန်မှာလည်းသူများတွေတော်တော်များကလည်းဟို entertainment တွေကအစား TV channel တွေကအစားအဲ့လို budget ကိုပြန်ပြီးတွက်ပြီးစီစစ်လိုက်တဲ့အခါကျတော့ဟိုအဆင်ပြေတာတော့မရှိဘူးเนาะပိုဆိုးသွားတာပေါ့ဒါပေမဲ့လည်းဟိုကိုကဘာလို့ရင်ကောင်းလဲငါဒီဟာကိုဒီအိမ်ထားလို့လည်းမဖြစ်တော့ဘူးဆိုတော့လည်းအဲ juice နဲ့အဲကျုပ်ကအကူနဲ့စကားပြောပြီးညှိကြည့်လိုက်တော့စင်ပြေသွားတယ်သူနဲ့ပေါ့နော်နည်းနည်းပါပါပေါ့ကိုလည်းအရန်ကြီးဟိုအများကြီးလဲရသွားတာလည်းမဟုတ်ဘူးဒါပေမဲ့ဒီမီနီကွန်ဆာပေါ်မှာပြဿနာတွေကိုကချပြခြင်းနဲ့စိတ်ရဲအကူနဲ့လည်းညှိနိုင်တဲ့အခါကျတော့အစင်ပြေသွားတာပေါ့ဟုတ်ကျုပ်နဲ့အမီရောရဲ့ပွဲမှာကအင်္ဂလိပ်ချင်းနေလဲပါတယ်အင်္ဂလိပ်ချင်းနေပါတော့အမှန်တော့အင်္ဂလိပ်ချင်းနေကြတော့ဟို copyright နဲ့ညှိတတ်တဲ့အခါကျတော့အင်္ဂလိပ်ချင်းတွေအကုန်လုံးပြန်ပြီးဖြုတ်ချလိုက်ရတယ်ပေါ့နော်ဆိုဖြုတ်ချလိုက်တော့ YouTube တွေရော Juice မှာရောအကုန်လုံးထွက်ချလိုက်တော့မြန်မာသချင်းတွေရွေးစည်းစစ်ပြီးတော့အဲဒီမြန်မာသချင်းတွေကလည်းဟိုတကယ်အစဉ်ပြေးတဲ့ဟိုတေးရင်နဲ့တခြားညှိပြီးတော့မှအစဉ်ပြေးတဲ့သချင်းတွေကိုလွှင့်လာပါအားလုံးပေါင်း73ပုတ်ပဲလွှင့်မှာပါ Juice application မှာကြတော့ audio နားထောင်လို့ရတယ်အဲ့မှာလည်းဟို live အနေနဲ့လည်းတင်ထားပြီးတယ်ပေါ့နော်ပြီးလို့ရှိရင်တော့ဟိုတင်မှာအခုအင်္ဂါနေ့3နာရီကြတော့ Juice ရဲ့ page မှာပေါ့ page မှာ Juice နဲ့ပတ်သက်တဲ့ application တွေအကုန်လုံးမှာတင်မှာပေါ့ဟုတ်ဆိုတော့အဲ့ juice page ရဲ့ juice application ရဲ့အဲ့မှာတချင်းနေနားထောင်လို့ရမယ်ကြိုက်တော့ဝိုင်းနားထောင်လို့ရမှာပြီးတော့ mino ရဲ့ page မှာ၃ခုပေါ့ဟုတ်၃နေရပဲဟိုကျန်တာတော့ legacy ရဲ့ youtube မှာတင်ထားပြီးရယ်အားရတင်နမှုရှိလားမရှိလားဆိုတာထပ်ပေါ်တော့ mino ရဲ့မှတ်တိုင်လေးတစ်ခုဖြစ်သွားတာပေါ့ mino 10စုနှစ်ကျော်အပြီး mino 16စက္ကန့်နဲ့ရဒီ melody wall မှာလည်းတချင်းနေပြိုင်ခဲ့တယ်ပြီးတော့တချင်းနေဆိုခဲ့တယ်အခွေလေးထွက်ခဲ့တယ်ဒီတွေကစပြီးတော့ကိုအာပါဝင်ခဲ့တဲ့တချီလေးတွေကိုပြိတက်တွေကအာဒီလိုပါလားမင်းတို့ဆိုတာဒီလိုဒီတချင်းလေးရှိရဲ့ဒီလို talent ရှိရဲ့အဲကိုရဲ့အစွမ်းရည်ကိုလည်းကိုကပြချင်လို့ဒါပြတာပါဒါကိုအရန်ကြီးကိုအရန်အောင်မြင်နေလို့အရန်ဟိုကြည့်ဟိုဘယ်လိုပြောမလဲပြိတက်တွေနဲ့တချင်းတွေအရန်ဟိုပေါက်မြောက်နေလို့ဆိုတာထက်ပေါ့နော်မင်းတို့ရဲ့မှတ်တိုင်လေးတခုကိုမင်းတို့ပြချင်တယ်ပြီးတော့ဒီထက်လည်းအများကြီးပို့ပြီးတော့စ조사အောင်ပါပါဟုတ်အဲ့တော့တချို့တချင်းလေးတွေကြတော့လည်းပဲသိတယ်သိပေမဲ့ဟိုမင်းတို့ဆိုထားမှန်းမတည်ဘူးပါတော့ဟုတ်တယ်အဲ့ပါပိုင်းကြတော့မင်းတို့ကအဲ့ဘယ်လိုပြောမလဲ marketing ဘက်ကြာရင်မင်းတို့အရန်အားနေတယ်ငငယ်လေးတွေကမင်းတို့တကယ်တာဟိုဒီအဲ့ဟိုပြည်သက်တွေစီကိုရောက်ဖို့အတွက်တချင်းရောမင်းတို့ရောတွဲသိဖို့အတွက်ကိုမင်းတို့စူးစမ်းပြီးတော့လောက်ရမှာပေါ့နော်ဒါပေမဲ့အဲ့ဒါကိုပေချာဒီဇိုင်းမလုပ်ဖြစ်ပဲနဲ့ဟောငါတချင်းလေးပါလိုက်တာပဲအခွေပါလိုက်တာပဲတချင်းနဲ့ငါတချင်းလေးကိုချိန်တိုင်းပြီးတော့မှာပဲဆိုရဲစိတ်ကြောက်ဟိုအရန်ကြီးကိုအရန် force မလုပ်ပဲနဲ့ညာကောကိုဖာတိပါတာနေလိုက်တဲ့အခါကျတော့ပြိတက်တွေနဲ့အလံဝေးသွားတဲ့အရာအများကြီးရှိတယ်ပေါ့နော်အဲကိုလည်းအရန်နောက်လာရတယ်ဆိုတော့အချိန်ဆိုအစားပြန်မရဘူးလीဆိုတော့အခုအချိန်မှာတော့မင်းတို့စူးစမ်းခြင်းနဲ့ဆိုရင်တော့မှခုနပြောသလိုမျိုးအာခက်ပြီးတော့အခုဖြစ်နေရောဂါကြီးဟောအများကြီးပေါ့နော်တခုခုစူးစမ်းမှုတွေက2ဆ2ဆ4ဆ10ဆလောက်အများကြီးဖြစ်လာတာပေါ့ဆိုတော့အရန်ကိုပင်ပန်းတယ်လို့မင်းတို့ကမြင်တယ်ဒါပေမဲ့အခု online မှာကျတော့အရန်ပုတ်ပါနဲ့ပေါက်သွားတဲ့လူတွေကပေါက်သွားကြတာပေါ့နော်ဒါမျိုးကြီးကြတော့မင်းတို့ကမလုပ်ချင်ဘူးမလုပ်ချင်တဲ့အခါကျတော့ကိုယ့်ရဲ့ဆိုင်ရင်လည်းပဲကိုဘလာဘာရဲ့ဘလိုထုတ်ပြမလဲဆိုတော့ကိုတည်တဲ့အထိတော့အကောင်းဆုံးတော့ကိုလုပ်ရအောင်မယ်ပေါ့နော်ဒါပေမဲ့ကိုအရန်ကြီးပေါက်ရောက်ဖို့နိုင်ငံတကာတီးဖို့ဆိုတော့ဒါမင်းတို့ generation မှာတော့မဖြစ်နိုင်တော့ next generation မှာမင်းတို့ရဲ့တားသမီးကြီးကြတော့မင်းတို့တော့တော့ sporting လုပ်မယ်လို့စဉ်းစားထားရပို့ပြီးတော့ဟုတ်ဒီလူပညာပြင်ကိုညီမတခြားဘာတွေဘက်ကိုကြားကလာတွေမှာဘယ်ဘက်တွေကိုမျောသွားတာတွေရှိသေးလဲပြောရမယ်လူငယ်ဆိုတော့လေဟိုချီရေးချီရရပေါ့တည်ရမလားတကူဆိုလို့ရှိရင်အဲ့လိုပြောအဲ့လိုจิตတူထားပြီးဆိုจิตတူဘယ်ခါကြီးနေသူဘာလုပ်နေလဲဘာလုပ်နေလဲအဲ့အဲ့ပဲထိုင်းပြီးစိတ်ဝင်စားနေအဲ့ဒါကြတော့ငယ်နဲ့အရွယ်ဖြစ်နေတဲ့ခါကျတော့ငယ်တဲ့တဘာဝပေါ့နော်ဒါပေမဲ့ဒီအရာတွေကိုအရင်ပဲရောက်သွားတဲ့ခါကျတော့ကိုယ့်ရဲ့အလုပ်တွေလိဟာမွေအများကြီးရှိခဲ့တာပေါ့ဆိုတော့ခုနကပြောသူအပျော်ကြီးလဲပါတာပေါ့ငယ်ချင်းမြဲတွေ့ရပျော်တယ်ပါတယ်အဲ့လိုမျိုးတွေကြတော့မဖြစ်တဲ့အရာလေကိုငငယ်တော့ငယ်တဲ့အရွယ်မှာကိုဘာလုပ်ချင်တာလဲကိုလုပ်ချင်တဲ့အရာအဓိကအောင်မြောင်လောက်ရမှာဒါကိုရဲ့တာဝန်ပဲလीဆိုတော့ကိုကနားမလည်ခဲ့တဲ့အရာတွေဆိုတာလဲဒါကဘယ်လိုပြောမလဲ
အားနေတာပေါ့နော်ဟိုတကယ်တကယ်တော်ပြီတကယ်စဉ်းစားနိုင်နေသူကြီးကြတော့ထိုးတက်သွားတာပေါ့ဆိုတော့အဲ့မိုင်ကအရန်กว่าပါတယ်ဆိုတော့အဲ့အတွက်နောက်တားရတယ်ကိုကိုကိုဟိုအရန်ကြီးလည်းမှန်တယ်လို့လည်းမမြင်ဘူးအများကြီးလိုအပ်ချက်တွေရှိနေတဲ့အတွက်အခုချိန်မှာအရန်ပြန်ပြီးကြိုးစားရတယ်ပေါ့အဲ့လိုပဲမင်းတို့ကတတ်မှတ်တယ်ကိုကိုဟုတ်အခုချိန်မှာတော့ဘာမှမရှိရောဘာမရှိရောကိုဘာဖြစ်ချင်နေလဲဒီအမှုပညာနဲ့ပတ်သက်ပြီးဒီ glazing စားပြိုင်မိကလေးကမင်းတို့ဆုံးဖြတ်ချက်ခိုင်ခိုင်မာမာချခဲ့တယ်ဆိုတော့မင်းတို့နားမှာလည်းမင်းတို့ကိုကူညီပေးမယ်ဆရာသမားတွေအများကြီးရှိရပါတော့အာတကယ်အကြံပေးမဲ့တကယ်ချင်းကောင်းတွေလည်းတချို့ရှိရဆိုတော့သူတို့တွေကလည်းအမြဲတမ်းဟိုဘယ်လိုပြောမလဲဟိုတတိပေးနေရလည်းပါတယ်ပြီးတော့ဒီအမှုပညာနဲ့ပတ်သက်ပြီးကိုကဘာဖြစ်ချင်တာလဲအသက်အရွယ်ရတာလည်းပါတာပါတော့ကိုအသက်အရွယ်ကြီးလာတော့မှစိတ်ကကြီးလာတယ်အတွေးခေါ်ရမြင့်လာတာမျိုးမဖြစ်ပဲနဲ့ငယ်ငယ်လေးနဲ့အတွေးခေါ်မြင့်ပြီးတော့ဟိုကိုဘဝအတွက်ရှေ့ရေးအတွက်ကိုစဉ်းစားနိုင်တော့ပူကောင်းတာပေါ့ဒါပေမဲ့ဟိုကိုအခုအချိန်မှာကျတော့ကိုကဘာဖြစ်ချင်တာလဲကိုဖြစ်ချင်တဲ့အနုပညာအလုပ်ကိုဒီဇိုင်းမှတ်ကိုလုပ်မယ်လို့ပဲကိုစိုးဖြတ်ထားတယ်ကျန်တာကြီးကဘာမှအရေးမကြီးဘူးဟုတ်